ပြီးခဲ့တဲ့အပတ်တည်းကမြန်မာနိုင်ငံကိုရောက်ရှိခဲ့တဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်အထူးကိုယ်စားလှယ်မစ္စတာကန်ဒနာဟာသူခီးစဉ်အဆုံးရန်ကုန်လေဆိပ်ကမထွက်ခါခင်စနေနေ့ကကျင်းပပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာမြန်မာနိုင်ငံရဲ့လူခွင့်အခြေအနေတွေတိုးတက်မှုတစ်စုံတစ်ရာရှိပေမဲ့ဆောင်ရွက်စရာတွေအများကြီးလိုအပ်နေသေးတဲ့အကြောင်းပြောဆိုသွားတာပါ မစ္စတာကန်ဒနာဟာသူခီးစဉ်ရဲ့ပထမဆုံးအစီအစဉ်အနေနဲ့ရခိုင်ပြည်နယ်အတွင်းကဒုက္ခသည်စခန်းတွေကိုသွားရောက်လေ့လာခဲ့ပါတယ်။ပြီးခဲ့တဲ့နှစ်လပိုင်းကစတင်ဖြစ်ပွားခဲ့တဲ့ရခိုင်တိုင်းရင်းသားတွေနဲ့ဒေသခံမွတ်စလင်တွေကြားလူမျိုးရေးပြည်ပခရတွေကြောင့်ဒုက္ခသည်တိုင်းနဲ့ချီပြီးအိုးအိမ်တွေကိုဆွန့်ခွာထွက်ပြေးခဲ့ကြရပါတယ်။အဲဒီဒုက္ခသည်တွေဟာအခုအခါမှာဒုက္ခသည်စခန်း
ကျွန်တော်တို့ရဲ့ကြည့်ရှုခဲ့ပါတယ်ဒီလိုတွားရောက်တဲ့လေးလာရေးခီးစဉ်အတွင်းမှာဒေသခံချိခိုင်းတိုင်ဝိုင်းနဲ့ဝက်စလန်တိုင်ဝိုင်းကရောယမ်မီရဖရီနဲ့ပါတွေ့ဆုံခဲ့ပါတယ်ပြီးခဲ့တဲ့နှစ်ဩဂုတ်လအတွင်းကသူ့ရဲ့ခီးစဉ်အတွင်းတွေ့မြင်ခဲ့ရတဲ့ဒုက္ခတွေရဲ့အခြေအနေတွေဟာပိုပြီးကောင်းမွန်လာပြီမဲ့စောင့်ရှောက်မှုလုပ်ငန်းတွေလှုပ်ဆောင်ပေးဖို့လိုအပ်နေသေ
ပြီးမြန်မာလူခွင့်ရေးကော်မရှင်ရှင်းသက်ရှိမျိုးဆက်ကြောင်းသားများအဖွဲ့ခေါင်းဆောင်တွေနဲ့လည်းတွေ့ဆုံခဲ့ပါတယ်မြန်မာနိုင်ငံလူခွင့်ရေးအခြေအနေဖြစ်ထွန်းတိုးတက်မှုတွေနဲ့ပတ်သက်ပြီးတော့လည်းတွေ့ဆုံမေးမြန်းခဲ့ပါတယ်ဒါအပြင်ရှင်းနေမြောက်ကွန်ရက်မြန်မာနိုင်ငံကတာဝန်ရှိသူတွေနဲ့ပါတွေ့ဆုံပြီးလက်ပရောင်းတောင်ကိစ္စစုံစမ်းတွေ့ရှိမှုတွေအကြောင်းဆွေးနွေးခဲ့ပါ
ဒီနေ့ဆိုရတောင်ရှိသူတွေနဲ့တွေ့ဆုံခဲ့ပါတယ်ဒီနောက်မှာတော့မကြသေးခင်ချိန်အထိတနက်ကန်ပရီပခါတွေကြားမြေစာပင်ဖြစ်ခဲ့ကြရတဲ့သူတွေရဲ့အခြေအနေတွေကိုအကဲခတ်ဖို့မြေချီနာမျိုးကဂျာမန်ကောင်တုတ်ကတဲ့စခန်းကိုတောက်ရောက်လေ့လာခဲ့ပါတယ် မစ္စတာကန်တနာအနေနဲ့ကချင်ပြည်နယ်လူခွင့်ခြေနေတွေကိုစုံစမ်းရမှာအစိုးရဘက်ကစီစဉ်ပေးတဲ့အတိုင်းတော်တွာလာလုကန်နေရပြီးသက်ဆိုင်ရာတာဝန်ရှိသူတွေအားလုံးကိုကြဲကြဲပြန့်ပြန့်တွေ့ဆုံတဲ့ညမရှိဘူးဆိုပြီး KNU ဘက်ကဝေဖန်ပါတယ်ကချင်ပြည်နယ်အတွင်းစက်ခွနနှစ်ကြာပြည့်ကြက်ရစဲထားတာတွေ2019ခုနှစ်ထဲမှာပြပြခဲ့ရပြီးတဲ့နောက်မှာတော့ KNU နဲ့မြန်မာစစ်တပ်တို့အကြားကြောပြန်တိုက်ခိုက်မှုတွေလည်းဒီနှစ်စမိုင်းအထိကြီးထွားလာခဲ့တာပါဒီတိုက်ပွဲတွေကြောင့်ကချင်မျိုးသားသိန်းနဲ့ချီပြီး အိုးအိမ်တွေကိုစွန့်ခွာထွက်ပြေးနေကြပါရယ်အဲ့ဒီထဲကတချို့ဟာတရုတ်နိုင်ငံအတွင်းကဒုက္ခသည်စခန်းတွေမှာတွားရောက်နေထိုင်နေကြတာပါဒါပေမဲ့လည်းနိုင်ငံတကာနဲ့ဒေသတွင်းတိုင်းပြည်တွေကတိုက်ခိုက်မှုတွေအဆုံးသတ်ပြီးငြိမ်းချမ်းရေးဆွေးနွေးဖို့တိုက်တွန်းမှုတွေကြောင့်ဒီလာဇန်ဘိုင်းကတရုတ်နိုင်ငံရွှေလီမြို့မှာနှစ်ဖက်ကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက်တိုက်ပ